ရန်ကုန်မြို့အမေရိကန်တန်ယုံကတန်ယုံယာယီတာဝန်ခံမစ္စတာမိုက်ကယ်အီသမ်ဆန်နဲ့မစ္စတာခရိုက်ဟာမယာတို့ဦးဆောင်တဲ့လေလာရေးဖွဲ့ဟာဒဂုံမြို့တစ်တောင်ပိုင်းကမတ်ဖြူဖြူသင်းဦးစီးတဲ့ HIV AIDS ကာကွယ်စောင့်ရှောက်ရေးဂေဟောက်ကိုအော်တိုဘာလ20ရက်နေ့ကတွားရောက်လေလာခဲ့ပါတယ် How many more people could you help if you had the resources and the space မနီလည်းရင်းမြစ်တဲ့နေရာရှိမှဆိုရင်နောက်ထပ်ပေးချင်ဘလောက်ကိုဒီဆောင်ဆောင်ပေးနိုင်မှာလဲ။ဒါကကျွန်တော်တို့ဘာလို့လဲဆိုတော့နေရာကိုလည်းရှိတယ်ဆိုတော့ဒီကောင်မျိုးတွေကတော့ဒီလိုမျိုးပဲ။နောက်ထပ်ဒီလိုမျိုးနဲ့အဲဒီလိုဆိုတော့ပတ်လမ်းကတော့ဒီမှာချက်မှချက်နေတဲ့အများကြီး။ဒါတော့လောက်ခံကြတော့ဒီလိုမျိုးမှရှိတာဆိုတော့တာဝန်ခံမဖြူဖြူသိင်းတဲ့တွေ့ဆုံပြီးလူနာတွေကိုစောင့်ရှောက်ထားမှုနဲ့ပတ်သက်တဲ့သိလို့တဲ့အချက်တွေကိုမေးမြန်းခဲ့ကြပါတယ်။ဟုတ် The person sitting in the garage and he went back to the original place and brought another piece. Good. ကောင်းပါလေ။ အရင်က HIV AIDS ကာကွယ်စောင့်ရှောက်ရေးဂေဟာအတွင်းမှာရှိတဲ့လူနာတွေနဲ့လူနာတွေကိုစောင့်ရှောက်နေမှုအခြေအနေတွေကိုလေ့လာကြည့်ရှုခဲ့ကြပါတယ် Very good အဖေရောမိရောဒီမှာလဲဆုံးတာဟုတ်တယ်ဟာဟုတ်တယ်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 အမေရိကန်လေလာရေးဖွဲ့ဟာသူတို့ကိုကြီးဆောင်ရွက်ပေးနိုင်မယ့်အချက်တွေကိုပြန်လည်ပြောကြားခဲ့ကြပြီးတနအိခန့်ကြာအောင်ဆွေးနွေးလေ့လာခဲ့ကြတာဖြစ်ပါရဲ့ရှင်